ပရိသတ်များအားလုံးပဲမင်္ဂလာပါကမ္ဘာအကြီးဆုံးအမေရိကန်အကဲဖြတ်ဆိုင်းပြိုင်ပွဲဖြစ်တဲ့ UFC ဂျိုဝိုင်းထေကိုပထမဆုံးခြေလှမ်းနိုင်ခဲ့ပြီးမြန်မာနိုင်ငံသားတွေအတွက်သမိုင်းတေးထူထောင်ပေးခဲ့သူကတော့ဂျော်ရှူအာဗန်ပဲဖြစ်ပါတယ်အသေးငယ်ငယ်ရွရွနဲ့ကမ္ဘာအစမ်းမီ MMA ထိပ်ထက်အားကစားသမားတွေကိုရန်ပေါင်တန်းရှင်ပြိုင်နိုင်ခဲ့မှုဟာကမ္ဘာအလီမှာမြန်မာကုန်းကိုဖော်ဆောင်ပေးခဲ့တဲ့ဖြစ်ရပ်တစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့ဝမ်းနည်းစရာကောင်းတာတစ်ခုကတော့social media ပေါ်မှာသူရဲ့အောင်မြတ်မှုကိုဝမ်းမြောက်ဝမ်းသာဂုဏ်ပြုအားပေးနေကြသူတွေရှိသလိုတစ်ဖက်မှာလည်းအကြောင်းမင်းမနာလိုစိတ်နဲ့ဝေဖန်တိုက်ခိုက်စော်ကားပြောဆိုမှုတွေကိုမကြောက်ခဏဆိုသလိုတွေ့မြင်နေရတာဖြစ်ပါတယ်။ကမ္ဘာအစမ်းမီစိန်ခေါ်မှုတွေကိုရင်ဆိုင်နေရတဲ့အကစားသမားတယောက်ကိုချီကျူးရမယ့်အစားအပေကြောင့်အချို့သောမိမိတို့လူမျိုးအချင်းချင်းကပေးထိုင်မကင်ပြောဆိုတိုက်ခိုက်နေကြရတယ်လဲဆိုတာကိုစဉ်းစားစရာဖြစ်လာပါတယ်။အခုလိုမျိုးဝေဖန်တိုက်ခိုက်မှုတွေရဲ့နောက်ကွယ်မှာအကြောင်းရင်းပေါင်းများစွာရှိနေနိုင်ပါတယ်။ပထမချက်မှာတော့ကျွန်တော်တို့လူအဖွဲ့အစည်းအချို့မှာအမျက်သွေးနဲ့တတဲကနေအိုစိတ်တက်ပဲဖြစ်ပါတယ်။တခြားသောသူတယောက်တလဲအောင်မျက်နှာကိုကြည်ပြီးမနာလိုစိတ်ဝန်တိုစိတ်နဲ့အောက်ကိုဆွေးချခြင်းနဲ့ social media comment ကလပ်တွေထဲမှာထန်ထန်ရှာရှာပေါ်လွင်နေတတ်ပါတယ်။ဒုတိယအချက်အနေနဲ့အားကစားသမားရဲ့လူမျိုးစုစစ်စစ်မှုကိုစားပြုအလံဒါမှမဟုတ်နိုင်ငံရေးဆိုင်ရာရည်တည်ချက်တွေနဲ့ပတ်သက်ပြီးမိမိတို့လိုလားသလိုမဖြစ်လို့ဆိုကအပြည့်ရှာဆွေးတာမျိုးလဲပါဝင်နေပါတယ်။အားကစားကိုအားကစားလို့မရှုမြင်ပဲမလိုအပ်တဲ့ကောင်းစင်တွေတကအမြင်ကျမြောင်းစွာတခတ်ခြင်းဟာအားကစားသမားရဲ့တယောက်ရဲ့စ조사အားထုတ်မှုကိုရှော့တွက်ရာရောက်ပါတယ်။ဒါပြင် social media platform တွေရဲ့သဘောတဘာဝအရာအပြိုသဘောဆောင်တဲ့ချစ်ကြည်မှုတွေထဲအနုလက္ခဏာဆောင်တဲ့တိုက်ခိုက်မှုတွေဟာလူအများရဲ့စိတ်ဝင်စားမှုကိုပုံမဆွေးဆောင်နိုင်လေရှိပါတယ်။အထူးသဖြင့်မီဒီယာမျက်နှာဖုံးမှာကိုယ်တိုင်ပါမှမလုပ်ဆောင်နိုင်ပဲအများရဲ့အောင်မြင်မှုကိုပဲအပုတ်ချခြင်းကြတဲ့သူတွေအတွက်တော့အကောက်အတူတွေ comment တွေကနေသစင်တခတ်ရတာပုံမလွယ်ကူနေပါတယ်။ဂျော်ရှူအာဗန်ရဲ့အောင်မြင်မှုဟာသူတူသေးရဲ့သွေးနဲ့ချွေးနဲ့နေ့စဉ်ရက်ဆက်ပြန်ထန်စွာလေ့ကျင့်မှုတွေကြောင့်ရရှိလာတာဖြစ်ပြီးဂျိုဝိုင်းထဲမှာစကန်ပိုင်းအတွင်းအသက်အန္တရာယ်ထိပါပစ္စည်းရနိုင်တဲ့စိန်ခေါ်မှုတွေကိုရင်ဆိုင်နေရတာဖြစ်ပါတယ်။စကလုံးတွေနဲ့ဝေဖန်ဖို့လွယ်ကူသလောက် UFC ဂျိုဝိုင်းထဲမှာလေ့ကျင့်ရေးစရာတွေကမ္ဘာအစမ်းမီပြိုင်ဖက်တွေနဲ့ထိပ်တိုက်တွေ့ဆုံဖို့ဆိုတာဘလောက်တိခက်ခဲနေတလဲဆိုတာကိုဝေဖန်သူအများစုသဘောမပေါက်ကြတာဖြစ်ပါတယ်။ UFC လို့နေရာမျိုးဟာပါစက်နဲ့လွယ်ပြောလို့ရတဲ့နေရာမဟုတ်တလို့နိုင်ငံရေးလူမျိုးရေးထက်ကိုပါအရေးအချင်းဆွေတတိစီကံတွေကိုအတိကတိုင်တာတဲ့စိန်ခေါ်မှုကြီးတစ်ခုဖြစ်ပါတယ်။ဂျော်ရှူအာဗန်ရဲ့အနေနဲ့ပေအလန်ကိုပဲကင်ဆောင်ဒီဖြစ်စေပေညာကပဲလာဒီဖြစ်စေသူရဲ့မူလမြစ်ဖြားဟာမြန်မာပြည်ကဆိုတာမငြင်းနိုင်တဲ့အမှန်တရားဖြစ်ပါတယ်။ကပ္ပအစမ်းမီစင်ပေါ်မှာသူရဲ့အနာမီနဲ့အတူမြန်မာဆိုတဲ့အမှတ်အသားပါလာတာကိုတန်ကုန်ရိုးထိုင်လာပါပြီ။ငကိုကလေးကကပတ်အလေးမှာပုံရိပ်သေးငင်နေတဲ့မိမိတို့ရဲ့လူမျိုးတွေအနေနဲ့အချင်းချင်းသက်ခိုက်နေကြမယ့်အစားကပတ်အစဲမီစင်ပေါ်ရောက်အောင်သွားနိုင်သူတွေကိုအပြေဝါအပေးဝန်းရံကြဖို့လိုအပ်ပါတယ်။တိုးတက်လာတဲ့ခက်ကာလမှာအမုံစကားတွေမနာလိုစိတ်တွေကိုပေးဖေထားပြီးအပြိုသဘောဆောင်တဲ့အားပေးမှုဂုဏ်ယူမှုတွေနဲ့ဒါအချင်းချင်းခွန်အားပေးကြရမှာပါ။ဂျော်ရှူအာဗန်အခုလိုမျိုးနောက်ထပ်လူငယ်အများပြားမှာလည်းကပါဆမ်မီအတီတီကိုရောက်ရှိလာနိုင်ဖို့အတွက်လမ်းဖွင့်ပေးရမှာအပေါင်းလက္ခဏာဆောင်တဲ့အားပေးမှုတွေဟာအဓိကသောချက်ဖြစ်ကြောင်းတည်ပြုတင်ပါတယ်။